YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတတိယလိုလာတော့မပါဘူးဟုတ်တယ်လားကဲဆိုတောင်းဖို့ရန်ဖို့ကိစ္စပါလေမိမလေးပြောလဲခံရမှာပါအမတ်သားအကြီးကောင်လေးတော့နေမကောင်းဖြစ်နေပြီပြီးတော့အကြောင်းတဲ့အမကလေးတွေလည်းနေကြောင်းရဖို့စရိတ်မရှိလို့မမမပြင်းစုံဖြစ်နေယောက်ျားလို့သူကလည်းအောင်းကိုရအောင်မိမလေးရဲ့ဒီမှာအောင်းကိုရအောင်ဆိုလဲဘာလို့အစတည်းကယူထားတာလဲကို့သဘောနဲ့ကို့ချိုက်လို့ကိုယူထားတာပဲလေဘာဖြစ်လို့များမဆိုင်တဲ့သူတွေလာပြီးဒုက္ခပေးနေရတာအဲ့လိုမဆိုင်တဲ့လူတို့မပြောပါနဲ့ညီမလေးရင်အမနဲ့ညီမလေးကညီမတော်ဝန်းနဲ့ကွဲတာဒီမှာဆွေမျိုးတွေနှိပ်စက်တဲ့တောင်မခံနိုင်လို့လို့လေအမေဆုံးပြီးတဲ့ကိုချစ်တာပေါ့ကိုရက်တီးပြီးနေလာတာညီမနာမကြည့်ပါနဲ့ဟဲ့တောင်းပန်ပါတယ်ရှေ့တင်တဲ့မာနာလေးတော့ရှိပြစီအဲ့ဒီမာနာလေးဘသူ့ကိုမှဒုက္ခမပေးဘူးပြပြမင်းကငါပေးထားတဲ့ဈေးဘိုးတွေကသူ့ကိုတောင်းလိုက်ရင်းကြီးစားတော့လို့ရတာဒီမှာနောက်တစ်ခါဘယ်တော့မှလာမတောင်းနဲ့လားဒါဒုက္ခသည်စကံမဟုတ်ဘူးနော်။ငါသွားမယ်။နောက်တစ်ခါအေးကိုဘသူလာလာငါအခွင့်မရှိပဲနဲ့ဘသူ့ကိုမတကားမဖွင့်ဘူး။ငါမကြိုက်ဘူး။ဟုတ်တယ်စိုက်ထဲမှာလူပြေသွားလို့အလုံးမရခဲ့။နေဟဲ့တခြားလူတွေပြောင်းစမ်းမှာနေအများနဲ့အဆင်မပြေတာကြီး။ကျွန်တော်လည်းပြောင်းနေတာပါဗျာ။လောက်တစ်ခုရှာဘလောက်ခါတော်လည်းသိတာ။ဟုတ်လားဒါပဲ။ဟဲ့နေထမင်းစားမလား။စားချင်သေးဘူးဗျာ။သူ့အတွက်ခေါ်ရအောင်မေးစားလို့ကရှုပ်အောင်။ကိုမထူး။ဘယ်ကြီးလဲ။လမ်းထိပ်မှာမခင်ပုံဆောင်နေတယ်ကျွန်တော်ကိုခေါ်ခိုင်းရလို့။ဟေးလာခဲ့မယ်။မလီအဲ့စေးကြီးမလည်းဒီအိမ်နိုင်ရာရောက်လာခေါ်တယ်ဟေးမိန်းမတိုက်တော့ဆက်ဆိုင်တာဆိုဒါမျိုးပဲ။ဟဲ့မထူးนี่ไอ้กอมมานี่แหละล่ะป้องมั้ยสรแล้วนี่โลเล็ดๆชิ้นโป๋เจ็ดชี้สอนนั่นมาเว้ยกูเนี่ยตันตันไปย่างวะดอเลยเฮ้ยไส้กู้เย็นเลยสรปะสั่นไปย่าหมดเว้ยงาเราก็ไส้กู้เลยอเม็ดมั้นอ่ะเลยอเม็ดมั้นโลอปโยยี้ขึ้นเนี่ยผิดไปสิจีนแน่ดิจีนแน่ล่ะไอ้อปโยยี้ก็สะลุบย่าเออเปล่าล่ะไอ้ว้าวๆไส้กู้เย็นเลยสรปะสั่นไปย่าหมดเว้ยงาเราก็ไส้กู้เลยอเม็ดมั้นอ่ะเลยอเม็ดมั้นโลอปโยยี้ขึ้นเนี่ยผิดไปสิจีนแน่ดิจีนแน่ล่ะไอ้อปโยยี้ก็สะลุบย่าเออเปล่าล่ะไอ้ว้าวๆไส้กู้เย็นเลยสรปะสั่นไปย่าหมดเว้ยงาเราก็ไส้กู้เลยอเม็ดมั้นอ่ะเลยอเม็ดมั้นโลอปโยยี้ขึ้นเนี่ยผิดไปสิจีนแน่ดิจีนแน่ล่ะไอ้อปโยยี้ก็สะลุบ
ိတ်နေတယ်ကဲထက်ရော့စာခင်ဗျာနင်ကတော့သိချစ်တာကနော်ခင်ဗျာလို့လဲနင်ကမိန်းကလေးတယောက်ဖြစ်နေပြီမလားနင်အားနဲ့ငါ့ကိုလာလာတွေ့တယ်တန်းအောင်ဆင်းနေကြပါဘာညောသိချစ်တာလို့တခါမှမပြောသေးဘူးကျောင်းကိုလိုသေးတော့လားခင်မွေးမချောင်းလို့ပါအဲ့ဆိုရင်ငါပြောမယ်ငါနဲ့ရမ်းချစ်တယ်ငါဘွားမမွေးကလေးကမိဘမြတ်တာဆိုတာမရခဲ့ပါဘူးရှင်မျိုးသားချင်းဆိုတာလေဘယ်သူမှမရှိဘူးခုနဲ့ဘာဖုန်းကြီးရဲ့လက်ထင်ပါလေသူဖြစ်ခဲ့ရတာခုလေဘာဖုန်းကြီးရဲ့အကူနဲ့အမဒီမှာလှုပ်လှုပ်နေရတာသူစီယာမမြတ်တော်မရခဲ့ဘူးခုကသူစီယာချစ်တယ်လို့ပြောငါရင်ဝတ်တာပဲအောင်ငယ်ပါနဲ့ခင်ပေါ်ရယ်ရင်တော့အနေကတော့ဘယ်တော့မှမရှိဘူးလေအခုငါနဲ့ပြန်လာမှရှိနေတယ်ဟောဒီလိုမှလာပြီးကြည်ဆိုင်နေကြတာဟုတ်ဘာဖြစ်လို့လဲနေမေဘာဖြစ်နေနင်သိလားအမေဘာဖြစ်လို့လဲကားတိုက်လို့ဟဲ့သူစေးအောင်မတော်တော်လေးမင်းနော်ဒီနေ့ဘာမှဆိုင်နေနိုင်စားလို့လာခဲ့ပါမေလို့ဖြစ်တာလေအခုတတိတော့မရသေးဘူးရှင်ဆိုဆိုရင်ဟာခေါင်းကိုထိခိုက်တာပြီးလက်ကိုပုံပတ်သွားရုံလေးပါအခုတမန်ရိုက်ထားပါတယ်လူတော်ဘုံမှာခေါင်းကအရေးကြီးဆုံးပဲဗျာအမေတတိပြန်လည်လာပြီးလုပ်မယ်ကျမမကလေဘလို့ကားမျိုးတိုက်တော့အဲ့ခေါင်းပြမတရားဆောင်မယ်ကြည့်နေရောကျိုးတောင်းပြရမယ်ဒီလိုမျိုးပြစ်မထားခဲ့တဲ့မောင်ဗျာပြစ်မထားပါဘူးရှင်ဟိုသူကလည်းဆင်းကိုလာတင်တာပါအားလုံးကိုလည်းသူတာဝန်ယူထားပါတယ်ဟိုအခုတမန်ကောင်သွားကြည့်နေပါတယ်ရှင်ကျွန်တော်မျိုးကားတိုက်တာခင်ဗျာဟုတ်ပါတယ်ရှင်ကျွန်မဟုံးတိပါသေးတယ်အန်တီကဘာတွေစဉ်းစားလာလဲမသိပါဘူးကျွန်မဟုံးတိတောင်လည်းမကြောက်ဘူးကျွန်မဘလို့မှရှောင်လို့မရရဆိုအန်တီကိုတိုက်မိသွားတာပါအရှင်ကသိမများပါဘူးရှင်ဟိုဆရာဝန်ကြီးကလည်းပြောပါတယ်ဟိုစိုးရင်ဆရာမရှိဘူးတဲ့ပါလေခင်ဗျာအဖြစ်ပေါ်အောင်လှုပ်ချက်ပြီးပြောတယ်အဲ့လိုမဟုတ်ပါဘူးငါတို့ရဇက်တရားလုံးညှားထားပါပြီလမ်းပြီးတတိမိသွားတာမကြခင်တတိရပါလိမ့်မယ်တတိရလာလဲကျွန်မတို့အမေကမိငွေတိုင်းဖတ်ငွေတိုင်းမှာဖြစ်မလာနိုင်တော့တာတို့မကားနဲ့တိုက်ပြီးသွားပြီဘလို့တောင်းကျမအခုလည်းတက်နိုင်တဲ့ဘက်ကတောင်းနေထားပါတယ်ရှင်အဲ့နဲ့ပဲပြီးသွားရောလားကျမဘလို့လုပ်ပေးရမလဲရှင်အမားတို့ဘက်ကရောချင်းများလို့ချင်လို့လားရောချင်းကဘာလုပ်ရမလဲကျွန်တော်မေးပေးပါတော့ကျွန်တော်မေးအတလားဘာမှအရှင်းချင်းကျမနားလဲပါတယ်ရှင်ကိုချင်းလက်စားပါတယ်မိခင်ကြောင့်လို့ဒီလိုဖြစ်တယ်ဆိုတာခံစားနေရမယ်ဆိုလဲကျမသိပါတယ်ရှင်ကျမနာမည်ထိတ်ထားဟုတ်ပါကျမဘက်ကစကားပြောမှားသွားတယ်ဆိုလို့ရှင်ခွင့်လို့ပေးပါရှင်ဒီမင်းကလေးကတာဝန်တိတတ်ပါတယ်တို့မာလီဒီသားစုကိုရှာကြွေးနေတာဒီပုံတိုင်းဆိုတော်တော်အလုပ်လုပ်နိုင်မှာမဟုတ်တော့ခလေးတော့ဒုက္ခရောက်ပါပြီဘာမှမဟုတ်ပါနဲ့မာရဲ့အမတို့အားလုံးကိုကျမတာဝန်ယူပါမယ်ကျမကြောင့်ဖြစ်ရတာဆိုတော့ကျမတာဝန်ယူပါတယ်ရှင်ကျွန်တော်မေအခုချိန်ကြီးသတိမရသေးဘူးဗျာဆရာဝန်ကြီးကပြောပါတယ်ရှင့်မေဘာမှမဖြစ်ပါဘူးဖြစ်ခဲ့ရမတော်တဆဖြစ်ရတာလို့ကျမပြောပြီးပြီလေဗါလေခင်ဗျာအဲ့မတော်တဆဆက်ကလောင်းလေကိုလို့ရုံချင်နေတာအဲ့လိုမဟုတ်ပါဘူးရှင်ဟိုကျမမှာတာဝန်ယူမဲ့စိတ်အပြည့်အဝရှိပါတယ်အန်တီဘာမှမဖြစ်စေရပါဘူးတကယ်လို့အန်တီတခုခုဖြစ်ခဲ့တယ်ဆိုလို့ရှင်လေတရားဥပဒေရတိုင်းမနေပါဘူးကျမကိုစီရင်ပါပါအရှင်းနာမည်ကဘယ်လိုခေါ်ပါလဲမန်တူကိုမန်တူရှင်တို့မိသားစုကိုကျမဘက်ကနေတာဝန်ယူသွားမှာပါပြီးတော့အန်တီနဲ့ကျမနဲ့ကရန်သူတွေမဟုတ်ပါဘူးရှင်တကယ်လို့များအန်တီတခုခုဖြစ်ခဲ့တယ်ဆိုလို့ရှင်လေတရားဥပဒေကဒီတိုင်းကြည့်မနေပါဘူးကျမတို့တရားစီရင်မှာပါရှင်ဟာရှင်မျိုးတော်တော်ချစ်တာပဲကျွန်တော်အမေအမေတတိယအမေအမေတတိယအမေအမေတတိယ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 အ
ตะโกนลงอนาจินนี่ดาเว้ยโอ้ยตาสุนี่เลยลูกบ้ามันไม่อยากเอาพี่วาเนี่ยกูเรียนมาเองเฮ้ยลูกข้าว่าเว้ยที่มึงสอนให้สวยไม่บ้ามันไม่รู้ไหนหรอกงาตาดิตะมีเลยสาวนี่ด้วยลูกข้าว่าเว้ยอันดิไสกูอีทาว่าสิอันดินี่กาวตอได้ที่จะมาไปกัดตาวอยู่เลยตัวตาวอยู่เลยอีทาว่าเว้ยกูเฮ้ยแต่ไอ้น้องมาเลย မင်္ဂလာပါရှင် မဟာ YouTube channel မှာကြိုဆိုလိုက်ပါတယ် နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲ မဟာ YouTube channel ကို subscribe လုပ်ထားလိုက်နော်မနက် 6 နာရီခွဲနေ့ညနေ 9 နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော် မဟာ YouTube channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင် Hello? Huh? Ni tane lo ba yaung nya le, nga ni o sat twa la, blo ma sat twa lo le ma ya au. Kana li ni ba au ha. Min nga o ma me ba ne au no. Nga yin ni le ta lat lat tong ni lo ba. Shin khong ni lo. Huh? Ni ba thai ta lat ni twei la pyan ni le, huh? ဟိုတရဲကားကြီးခေစားနေရောလေနင်ဘယ်တဲနဲ့တွေ့လာလဲဟင်အိုးနော်နော်နော်မဟုတ်ဘူးတငယ်ချင်းမဟုတ်ဘူးတရဲကားကြီးကြည့်လို့မဟုတ်ဘူးဟင်ဘလူးလေးနဲ့တွေ့လာဘလူးတရဲဆိုမှလေနင်ကိုခြောက်ုံပဲခြောက်မှာဘလူးဆိုနင်ကိုစားသွားလိမ့်မယ်နော်ကောင်းပါဟေးစားပါလိမ့်မယ်အာကြီးကြီးအဲ့ဘလူးလေးရာလေမာနာလေးရာတခွဲသားနဲ့ငါဟက်ထိနေရဟက်ထိတာနင်ဘာတွေပြောနေရလဲနင်ဘယ်သူနဲ့တွေ့လာလဲစားမအောင်ဟဲ့နင်မာနာတွေကဘယ်ရောက်ပုံนี่เจอแล้วบลูဆိုเลยကောင်းဘာတူလဲဟိုသူကဘာမို့လို့လဲသူနာမည်ကမန်ထူတဲ့မာနာနဲ့မန်နဲ့တွေ့ခဲ့ကြတာပေါ့ဟာဟာလေဘလောက်ပဲမာနာကြီးခဲ့ကြီးလေသူနဲ့တူတော့ငါဘက်ကအဆပြေရှုံးပေးခဲ့ရတာဟာအဲ့ဒါမဖြစ်လို့လည်းတည်တာငါသူ့ကိုမြင်မြင်ချင်းစိတ်ဝင်စားသွားလို့ဟေးဖယားရေနေဝေဒနာအပြင်းစားကြီးပါလားဟဲ့အေးဟုတ်တယ်လောလောဆယ်တော့လေသူ့ဘက်ကမတည်ကြသေးတော့ပြရပလားပေါ့ဟဲ့မောင်နော်အေးစိစကားပြောကြတယ်ငါ့ရှူလာခဲ့ဟာမောင်လို့အေးလေလာလာခဲ့ဟုတ်တယ်ရတယ်အများကြီးပဲစားရင်လိုက်တာအမရေအမကားတိုက်တာနောက်ကျတယ်တော့ကျမတို့ဖြေတာသိလားဟဲ့မုတ်ဒီဖောက်စားနေအောင်နော်ထိတ်ထားလိုက်တစ်မျိုးထိနေအောင်မေနီးမေကုံမောင်အိမ်ရောက်အဲ့ဒါညီလို့ပဲစားရမှာကတားရတော့ခင်မောင်နေ့ကြိုက်သူတွေလာပါရင်ဆံပြုတ်ပါဦးမဒီမှာဟဲ့ဒီလောက်အာဟာရတွေများနေတာနေ့ဆံပြုတ်ကတိုးနိုင်ပါမလားအဲ့လိုတော့မပြောပါနဲ့တော့ရဲ့ဒီဆံပြုတ်ကဘာရောင်မှမပါဘူးဟဲ့ဆံပြုတ်ပဲဘာရောင်ရှိရမှာလဲဆံပြုတ်ရောင်ပဲရှိမှာပေါ့အမေတို့တော်တို့လည်းပြောထားအောင်မယ်ပြိုင်ရင်လည်းမယူနဲ့ကျွေးရင်လည်းမစားနဲ့တော့ကြအယိုးဆုံးနေအောင်မယ်အဲ့လိုတော့မပြောပါနဲ့သားရဲ့ဟိုစည်နာကမစော်ကားအောင်လေသားရဲ့ဒီမှာသားကြည့်ပါဦးဟမ်ပတ်စံနေများလာလားဟမ်ဒါအမေကိုလေစေယုံမှာအသေးသုံးဖို့တဲ့မိအတွက်တွေမဟုတ်ဘူးအိမ်မှာလေစားလေစီလေစံလေအပြည့်ပဲဒါလေထိတ်ထောင်းရစည်နာလေးပေါ့သားရဲ့မန်တူဖာမိလိုက်ဒီခေတို့ကဲမန်တူ
အတွေ့အကြုံပြီနော်။အန်တီကိုပြစ်ထားတယ်။ဟုတ်လား။ခင်ဗျားကျွန်တော်တက်ပို့ပြီးပို့ပြမယ်။ဒါကျွန်တော်အမေရှင်းပါမယ်။အဲ့လိုမဟုတ်ပါဘူး။သူကအန်တီကိုခင်ပါတယ်။အနေပြလို့ဖြစ်။ချက်ချင်းကြီးပါလား။မေတ္တာတရားဆိုတာဒီလိုပဲ။ဒီကဂျီဝဲ။ဟင်?ဂျီဝ?ဟိုဂျီဝလေအမေကြားပဲကြားဘူးလား။မစားဘူး။ဟိုဂျီဝဆိုတာဒါလား။ခလေးထက်ပြလိုက်ပြီ။မေ။ကျွန်တော်ပြန်တော့။ဂျီဝရောက်လာပြီဆိုတော့ဆံမြောက်ပွဲမတူတော့ဘူး။ဒါမှန်ပဲ။ခေဟော။ကိုနေအောင်ဆံမြောက်တော့ချာ။ဒါ။ဒါကြောက်ပါလေကိုကိုတော့တတ်တော့တမန်တော့တည်ပါရဲ့တတ်တာစီကြလို့စေတနာလေးတော့တိမဖြစ်တဲ့ကျေးဇူးတင်ပါရဲ့ဗျာကိုချစ်သူနဲ့သွားတာဆိုတော့မောလို့မောမှန်းညောင်းလို့ညောင်းမှန်းတော့မသိပါဘူးကျွန်တော်တို့ကကောင်းမလို့ပါဘူးဗျာအင်းရောက်မှတော့ကြောက်နေရ Sorry ဗျာတော့သူကအဲ့လို feeling မျိုးမခံစားဘူးဆိုတော့မင်းကမညောင်းဆိုမဲ့မိတောက်ကညောင်းနေတာဟဲ့တို့လိုက်ဖို့ပြင်ကားပါတယ်ညောင်းပါရဲ့ကျွန်မမညောင်းပါဘူးဆုံးရလဲနော်အရင်ကအတိုင်ဖောက်ပြီဒီမှာကိုမွေနိုင်တဲ့အကောင်အလကားတက်စီအောင်လားကျွန်တော်စိတ်တွေမသေးသေးချိန်ပေါ့ပြောလဲမင်းရဲ့စိတ်တက်ညီမချင်းလိုက်တော့လိုက်လေကောင်းမတက်လေမင်းတယောက်ကမင်းကိုလိုက်ခိုင်းနေတယ်ကိုချစ်သူမင်းလေးတယောက်လောလမ်းဘေးမှာတယောက်တည်းထားခဲ့အောင်လားကျွန်တော်ခန့်ညံ့ညံ့ယောက်ကြလို့ထင်နေရလားဒီမှာမင်းမညံ့မှန်းဒုတိမင်းကရမ်းချစ်တတ်တာပဲနော်တို့လိုချင်တာလည်းအဲ့လိုရောက်ကြမယ်ငါရဲ့အားငယ်ရမန်းထူရဲ့။အနည်းကိုဆုံးရှုံးအောင်မလားမသိဘူး။ဘာလို့ဆုံးရှုံးအောင်မလဲ။နင်တို့သမိသားစုလုံးကသူ့ဘက်ကိုပါနေပြီ။ပြီးတော့သူကလည်းနင်ကိုအသေးရရရှင်ရရဟာ။အရင်လည်းချမ်းသာရဲ့။နောက်မှပြီးနိုင်တာဆိုလို့နင်ကိုချစ်တယ်ငါအချစ်တယ်ပဲရှိတာပါ။ငါမြင်တော့ရတယ်။အေးချစ်ပါဗျာ။တော့မကြမှာရာအဲ့ထိတ်ထားရင်လည်းမန်တူးဆိုတဲ့ကောင်ကြောက်သွားတာငါမကြင်တော့ဘူးလားနင်ငါ့လူနဲ့ရောတငယ်ချင်းပါသူ့ရင်ထဲကငါ့ကိုရောက်ထည့်မပေးနိုင်ဘူးနင်တော့မကြတာနင်ငါ့စီကကျိုးဆောင်ကားကြီးယူငါကျွေးတိုင်းစားပြီးတော့နင်ငါ့ကိုတာဝန်မကျေဘူးဟာဟဲ့နင်တို့မြောက်ကိုအောင်သွင်းလုပ်ပေးတယ်ဆိုရင်မင်းငါသူ့စီဒီတိုင်းသွားလို့ရတာမဟုတ်ဘူးငါအိမ်ရကောင်စီဖြစ်ပြီးသွားတာအကျိုးတော်ဆောင်ကတော့ပေးရမှာပေါ့ဟဲ့နင်တို့နှစ်ယောက်အဆင်ပြေတာမပြေတာငါနားမလဲဘူးဒီမှာနင်ငါ့ကိုကြီးပဲအဖြစ်တင်မနေနဲ့နင်ရင်ထဲမှာရှင်းမှမရှင်းတာနင်တလောက်ရှုပ်နေဆိုတာ तू သိနေတာသူ့အချက်ကိုနင်မလိုလို့ရမှာဟမ်နင်ကလည်းငါ့ကိုရှုပ်တယ်လို့မပြောပါနဲ့ငါလူပြိုလူလွတ်နေတာ၆ပြင်ငယ်တဲလဲစင်တော့ပဲဖြစ်ပါမယ်ကြံလာရအပြောပါလို့ငါနင်ကိုပြောထားပြီးသားဗျာသူ့အတီးဆိုတာနင်ထက်မပြောလို့နေမှာပေါ့ဟာနင်ငါ့ကိုအပြစ်တွေလာတင်မနေနဲ့ तू လာမှနင်အချက်ကိုဘာလို့လက်မခံလဲဆိုတာနင်မေးကြည့်လိုက်ဟုတ်ပြီလားဟိုသူငါဆိုင်ကိုလာမယ်လို့ချိန်တာသူ့ကောင်ကြောင်ရင်ဖွင့်မလို့လားမသိပါဘူးဟာကဲရင်ဖွင့်လဲနားထောင်ပေးလိုက်နင်သူ့ကိုချစ်တယ်မလားအဲ့လောက်တော့သိခံပေးလိုက်ပေါ့ဟိုသူရင်ဖွင့်တာကိုနားထောင်ပြီးတော့လေနင်သူ့နဲ့ငါနဲ့ကိုအဲ့ခံလိုက်ဟုတ်ပြီလားကောင်းလေကောင်းလေနင်တို့အတွက်ကြီးပဲအော်ဟိုမလာပါဘူးလာပါဘူးဟဲ့ဘာလဲလေအခုနေတစ်ခုတောင်းကြရှိလို့လားနင်နဲ့ဟိုမန်တူးဆိုတဲ့ကောင်အောက်သွဲခိုင်းမလို့လားဟမ်မဟုတ်ရပါဘူးဟဲ့ဒီမှာအဲ့ကိစ္စလေးငါ့ငါစူးစမ်းလဲရပါတယ်မင်းလည်းငါအကြောင်းသိပါတယ်ငါလူချင်တာကိုမင်းကမကြိုက်တတ်တယ်လေဒီမှာသူ့ကိုရှားဖို့ကတော့မတရားသေးဘူးဆိုမဲ့သူ့တမိသားဆိုတော့ငါအောက်ကိုရောက်နေပါပြီဟင်းအမ်းမကြီးလုံးတယ်အဲ့လိုမပြောပါနဲ့ဟာသူတို့တွေကငါလိုအပ်တာလေးဖြည့်ဆည်းပေးတဲ့သဘောပါလူချင်တာတစ်ခုရှိပြီဆိုတော့ရင်းမြစ်ရတဲ့သဘောပါ
ว่าคุณนี่เหรอคุณนี่ทำแบบกิจสารเลยตุ้นนี่เนี่ยนี่มาเร็วนี่ใส่มาเร็วเลยตัวนี้จะลาบ้าลาบ้าเลยตัวเราตุ้นนี่เร็วหรอนี่ใส่มาลูกก็จะตัวนี้เอาไปไปด่าแบบพี่เบี้ยพาแบบพี่เบี้ยป่ะตุ้นนี่มาเรียวตัวชิ้นส่วนอะไรวะน้าป่าเนี่ยเลยไอ้หรอฮะหัวนี่เอ๋พี่กันอะไรมาเทปีตรงนี้เอาละเนี่ยเลยเต็งลงกิจสารกงไล่กูนี่เว้ยที่ไม่มาสิจ้าเลยด่า อ๋ออายิงกูยังไม่กี่สาวเอามาใครจะมาหน่อยนี่อาจจะพอได้จีเอลุงอายุสั้นหน่อยเนี่ยเราเลือกตั้งมาทำเอ๊ะป๋ออาสุรังอากูยิ้มเหรอจีสุก็เป็นไงเจ๊ไม่รู้ว่ามาช่องก็ที่เนี่ยกูเลยไอ้ที่มึงเอ๋กูอยากรู้มันน้องมันน้อง อเมริกาได้ด่ามาเลยน้องจ้างนี่เสียดีจ้ะไม่ต้องมาเลยพี่เอ้าเดี๋ยวการท้าอะไรมันยาวสัวไอ้ลูกมีชื่อไหมน้องมีน้องเอ้าอาม่าเลยเข้าเก็บดีไหมตัวอาม่าเลยบ้ามาไม่ติดต่ออาลูกเลยกำซ่านี่จ้ามีอะไรไม่รู้ตัวเลยอ๋อมันมาถ่ายเท้าเว็บไปยาสัวมาถ่ายเท้าเยอะสัวบ่อมาเข้าบุมาเลยตาลีมันดูเยอะสัวพอถ่ายเท้าเลยตาลีอุ้มยิ่งตาชิโนดีพี่ซีเร็วป้าโมเป็นนี่ได้เลย อาจารย์ขันลางอ่ะอาจารย์เสด็จตาลีมันทุกเซมิโรมีวิจารณ์สุดาเนี่ยเราอารมณ์อะมาไอ้สาวขนาดขนาดมันเชียวเลยเนาะไอ้สาวไอ้ข้าจ้าวว่าดูดิมาหาการทุกที่วันรวยต่อเมื่อวานเย้มาเชียวไม่รู้อะไรเนี่ยไม่ได้ไปชูนี่เท่าไหร่ตาเย่เปลี่ยวมาเปลี่ยวเย่เด้เสด็จนานเนี่ยไปด่าเลยไม่ยุ่งยิ่งใหญ่มาบ่ตาเย่ที่มาไม่ถูกต้องมาดีเลยจ้าไม่ยุ่งไป แต่โมจีเลยเนาะไม่เว้นเว้นเลยสุเพคะพามาเว้นในมาไม่บุหาดูเสียดนาเลยมาสอกันเนี่ยเนาะภาษีเดนาเลยฮะเพราะว่าเมียชิลุมีอย่างนี้มีดอกเมียชิลุมีอะไรจังเลยตาเอ๋ชิลุเลยเขาอีช้าไปแล้วมาได้เชื่อมุพี่อะไรลูกมาตัวเบ็ดได้เชื่อมาเลยตัวตู้มาเชื่อมาเนี่ยเปลี่ยนนี่เราจอยลี่ดูทุกข์ดาวเอาลูกช่วยช่วยในนี่มาเปลี่ยนป่ะเฮ้ยงาช่วยช่วยในนี่เปลี่ยนเราช่วยที่ทารีเนี่ยสินายนี่หามาเสียมาเว้ยฟาเลนี่ช่วยซุปพี
อเมียเราเมียอะไรตายเอเมียรู้บัวกางซาบัวตาบัวมาหมดดีเลยที่ขวัญเยอะต้องชาได้รู้สิอเมียรู้บัวเล็กจีสามลูรอดตายเมย์ตาอะไรมันไม่เอาเปล่าตามันไม่เป็นเนี่ยเมย์ไม่เจ้ตายเอตาเพ่ไม่ใช่เดียร์เลยอเมียรีตั้งแต่ลงเป็นเมย์มันตาลูมีตาสูอยู่ชาพูดวิจุยลาละอเมย์ตัดจีบีตายเอตาไม่แม่ผู้สูรอเมียเป็นเมย์มันลูกลูกสิจีนูละ ไม่เอาเลยเหรอไม่เอาเลยพยายามดีเนี่ยตาเอ๋มันได้เพียงโกนหน่อยตาสร้างในบ้านเราไทยทาลีอ่ะมาตัวเลยบ้านเราหมดเลยคุณอ๋อบ้านเราหมดเลยตาหนีเลยเนี่ยมาเลยเราตัวเองไม่มาเลยตาหนีมาเลยเชื่อสัวเราเข้าใจหนีมาเลยจะเชื่อสัวเลยเนี่ยตาลีก็มีสมนะสบายใจเลยจ้ะ
ตาเลยยันดอกแล้วเว้ยสู้เปล่าไม่เอาขันเลยเช่นไม่เอาเลิกขันเลยไม่เป็นไรไม่ได้ใส่มาจะเช่นสู้เลยอ่ะวันนั้นอะไรได้เช่นอ่ะมาถ่ายจีจูเว้ยมาถ่ายตรงจีจูจะมาเนาะใช่ป่ะเลยมาเลยโอ้ที่เด็ดตู้มองเลยอ่ะเราดีไซน์มาดูเปลี่ยนดีกว่าอ่ะกูดีไซน์เดียวกันฮะโอ้อะไรมาเลิกวันนี้เปล่า ซ่อมเช่าลุยอะไรสิบ่ดีไซน์มันลงจมูกมาดูว่าเปลี่ยนยังไงกูก็เอาไม่อยู่บ้างเนี่ยดีกว่ากูกูเที่ยวบ่ไปกูอยากเลยอ่ะไปใส่ยืดตาลงไม่เข้าไปกูยังหูดีเต้ยอยู่อะไรกูกูเที่ยวไหนมาเลยกูยังใส่ช้าเนาะใส่ช้าว่าไม่ดูยังดีไซน์ตัวตึงยังใส่มาดูดังมากเฮ้ยบอลเลยเมนูอากูชีวิตสองมาเอาแกงบ่อารมณ์แบบเยาว์วันเลย ดูว่าสินาตัดแต่ปะดูมาดูคุณเนี่ยมินุมิตาสุเนี่ยส่งดีแก่เราปะดูมามีบ้านอะไรไม่ใช่จ้าเราดิอากูว่าเลยหัวเว่ยมาสุรอมินุมิตาสุดูมิตาสุเลยแต่ยังเสียใจมีบ้านเลยดูยังเสียหน้าเลยปีบ้านสีดานาตัดแต่เปล่าเปล่าขมยาต้องวิ่งปีอะไรไม่ตาต้าเสียชีวิตตัวเรา เนี่ยมันได้ไปยาซาบิโร่ดีไซน์มาเลิกซิลุยาเฮ้ยมาเหยียดเทียร์ล่ะเลยเทียร์ล่ะเฮ้ยแล้วนั่นน่ะเอาไปที่ละ ไม่ดีเทียร์เราดีเปล่าเช่นที่ยันชิบูกำลังน่าเว้ยเจ้าดูเหรอมาดูบ้างอ๋อแต่มีอะไรอะไรแต่เช่นใดตัวอะไรอาตั้งอะไรอะพอไรตัวอะไรเส้นเป็นอะไรที่ว่าเลยโหปีเรารูปย่อเราอะเว้ยแต่มีอะไรเจ้าดูอะไรไม่รู้ใช่ไหมมีอะไรอยู่เว้ยไม่รู้เจ้าดูเสียงมันร้องมันตีบ่าวแต่มีอะไรอะไรเจ้าดูที่เอาเลยมันดูน่าเลี้ยงรูปย่อเปล่าเนี่ยอะไรโหตาเลยอะไรแต่ละจะสู้รูปย่อจะสู้รูปดาเลยรู้เช่นนี้อาลูกเข้ามาเลยแต่มีอะไ
ตมี้โหตะคู่เปียวออกมั้ยโหโหตาตมี้เนี่ยแหละตรุโลลงเนี่ยตรุโลซอเลยตะเฉิงๆมาเลยโหตรุโหวนๆเลยชื่อหาတော့อเมโหชื่อหาได้มาจ่าว่ะเด้ตมี้เนี่ยตรุเลยอ่ะอะหลุบ่ป่าวเนี่ยไม่เปียวหน่อยมุเลยตมี้เนี่ยตะตะลงกว่ากูชาซาลาล่ะสรอกอ้าลงเงยตาไอ้ดออันที่อ่ะบาเลิกชินแล้วแหละ อเมลุกตะดาสรเซ้เวยังตะดาดิตะมี้เยโหอเมอ่ะเซ้ยังเปลี่ยนเลยโหตะมี้เลยอ่ะดีมาวนถั่วนี่တော့ตะมี้เนี่ยไต่ขาจะมะลาโหลเท่าอ้ํานาบาเลยมีอเมบาลุกฉินเลยสรอ่ะเท่าเวเปียวบาโหลอเมดิโหงวยโดเลยเนี่ยชี้ซามะลาโหลก้าวน่ะบ่อเมเยโหเอ้อสรุปရှင်เลยอะยินนี่อ่ะบะลาเนี่ยหลุมแลโหตะมี้เยโหม้าเลยก้าวเลยบ่ตะมี้เย ถ้าสมมุติถ้าอเมรุติ้งห้าเสร็จทุบไปมั้ยเฮ้ไต้ห้าเสร็จอเสียเพียงหมดอเสียเพียงแล้วตะบี้อเสียเพียงเลยอเมรุติ้งห้าอย่าบาดเลยเมียอเมรุพี่ๆจริงๆแจ๊ะสับบ่ถ้าไปกับอตูมอยู่บ่โตมอยู่อม้าเอ๋อะสงงวยโตชี้ซ่าတော့แม้ยับกว่าแท้มาอะล่ะสรุปเนาะดิจม้ารุเอ๋ดิจม้ารุเนี่ยเราหมอปุ้ยรอลาชี้จ่ามาตีล่ะมะลินด้วยพี่ดิจ้าโอ้ดิอะล่ะนี่เล่นๆๆอ่ะบาดเลยอเสยล่ะ โอเคเซ็งแล้วเสร็จแล้วพะเลาะดอกตันเลยเต็มชีบเอามาเอ้เต็งเนี่ยอ่ะอย่าเฮ้ยเต็งเนี่ยอ่ะอย่ารู้ดิอ่ะมาเฮ้ยเจ้ามาอ่ะบลีอะล่ะนี่ล่ะล่ะวิ่งไล่ไปด้วยสิเฮ้อาชิมาแล้วอะหนูเปียวตัวเมลงนี่เจ๊งกุมมาเว้ยเนาะเจ๊งเจ๊งเจ๊งไล่ไปจ้ามาเลยมาเอ้อะมาก็ปล่อยไปตั้งแต่สรุปရှင်ပြောเลยถ้าไปมาบ่อะมาตะนี้คนนี้จะมิงลาสาปั๊วๆสิเนี่ยมาเอ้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 เ
ော်တော်ရဲ့လာဝေးကြည့်လိုက်ပါโอเคโอเคတော်မတော်မတော်မအဲမချက်ပါဘူးတော်တော်ဟိတော်ဟိဟာဟာလာလိုက်တာအဲ့ဒီကြာရောခဏခုတာမယ်နော်အမကြီးစားတော်တော်ဟိဘာကြီးမင်္ဂလာရောက်ကြရင်စကားပြောရမယ်ဒီတော့ကမမျက်လုံးနဲ့ချိန်တော့ထိတ်ထားရင်ထိတ်ထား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 
ดอลลี่มาพี่ลาเลยดอลลี่ชาบาร์เลยดอลลี่เอ๋พี่บ้าดอลลี่มาพี่ลาเลยโอ้ยโอ้ยใจท้าเชียร์ลี่ง้อท้าเลสโซลี่เปียกตัวลูกอาจจะไม่รู้ซาบิโอมันมาตีอยู่เพียงนี่ละดอลลี่เอ๋พี่มาพี่ลาเลยเก่งๆแล้วบ้าบ้ามึงงูเนาะดอลลี่เอ๋เราพี่เนี่ยงูนี่บ้านี่ เราพี่ไปเปียกตัวเลยเปียกว่าพอลี่เลสโซกาลีวิทาระวิทาเนี่ยตัวตุเปียกตัวละช่างพี่รอจุดจ่าตัวนี้มาบ่อ๋อเฮ้ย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 เ
เอ้ยเก้าย่าเลยดูอะไรเลยเอ้ยพี่สิวต้องยังมาตีจ่าเลยจะมาจะขายได้เยอะจ้างจ้าทาอะไรไหมเยอะดิอาล่ะจะมาหลุดเลยไหมกูกินได้ไม่เอาพันทาอะไรมาบ่พี่สิมาหลุดเฉยเลยจะมาสิวแกเอาหลังมาบ่ตัวเดียวชาวบ้านสิชาวบ้านสิเนี่ยมาทุกเดียวก่อนอ๋อเลิกตัวเลยตัวไอ้เป็นแม่หลุดเลยไม่รู้สิจะมาอู้จะมาเลยตัวเดียวลูกกูเรามาจะมาไม่สวยก็มาเปลี่ยวท่าดีเลย ขวานอะไรด่ะยาบาสิไอ้ลูกยามาเลยหูเก่ามากเนี่ยวุ้ยมาไอ้รอดอลลี่กูเองเปลี่ยนตาลูเชียนแมนทูเปลี่ยวเลยแม่เพียงแม่เนี่ยกูนายอยู่ลูกจะมากงนี่ตัววิ่งพี่ขอตามแม่เอ็มมาสร้างนี่บ้าอ๋อดอลลี่เนี่ยดอลลี่เนี่ยอู้อาสุดอลลี่เปลี่ยนตัวไหมเนาะไม่มาอู้ดอลลี่เอ้าทำไมเลยบาลีซาตัวมาซาเราบ่าวเปลี่ยนไหมเนาะเปลี่ยนตัวไหม ตีเนี่ยแหละแล้วสุจีเปล่าดอกตัวพ่อมันไม่เปล่าหรออ่ะมาเลยพ่อมันไม่เปล่าเลยเปลี่ยนมาเองจะมาเอาหลังเตะยาบยาอะไรดีเลยพี่ซีติงขายาเด้ไม่ต้องบอกเขาเลยจ้าที่ทะเลเอ๊ะอาม่าจะบอกเขาเนี่ยมาเก่าเนาะตัวพ่อมันไม่เชื่อเด็กอาม่าตาเรามาเลยโกมันนี่มาแอบไปเมย์เด้อ่ะเดี๋ยวป้าจ่ายตุลาคมเลยจะมาหมาไล่เด็ดดิมาเลยเช้าตาบินเช้าไหนมาดาวมาเย้ไม่ต้องเชื่อในทางการเชื่อในทางการเดี๋ยวกระด้างเดี๋ยวจะมาไป มาดีมาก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 ด
ไม่บ้านจริงเหมือนเนี่ยมาสิเนี่ยแม่อยู่เลยเนี่ยเดี๋ยวส่วนเนี่ยตัวเธอแม่ลูกกูรักแค่หนุ่มเองมั้งมาเล่าเรื่องอะไรมาเช็ดเตียงเลยฮะมามีตาตัวแม่น่าจี้เอาไหมมามีตาสุดทุกคนว่าตู้เสียแต่น่าตู้เสียน่าสุดอีพี่เนี่ยมาเอาเลยเสียน่าน้ำเลยก่อนสิวันพี่เอาเลยจ้ะเนี่ยนะตู้เสียน่าสักคนเนี่ยช่วยทุกคนหน่อยหนุ่ม นี่นายเอาไปยาเราไม่ใช่ไหมอ๋อพ่อใส่นู่นเลยเข็มพ่อเลยพ่อเลยนี่งามยิ่งดังงาเฉลียวไม่ยอมลูกละงาเจ้าเด้พ่อเจ้าด่าเลย
ဒါဆိုလို့ရှိရင်နင်းနဲ့ငါအခုပဲသွားပြီးလက်ထပ်ချမယ်မန်တူမင်းမရေရှောက်ပြီးသွားနေရအဲ့လိုမျိုးချေမလင်းမစမလောက်ပါနဲ့မင်းကိုကုမ္ပဏီမှာအလုပ်အပ်ပေးဖို့သူပြောထားတယ်မင်းမလာသေးလို့ဖုန်းနဲ့တကောင်ကဆက်နေတာတို့မင်းအောင်လည်းရောက်ခဲ့တို့မျက်နှာပြောင်းမလောက်ပါနဲ့ထောက်ထားစရာကြီးများလိုက်လားဗျာဘာလဲကျွန်တော်လှုပ်လို့မရအောင်ကျိုးနေတဲ့ဘုကြိုးစားနေရလားတို့စီနောင်မဆော့ကားပါနဲ့တို့ကမင်းရဲ့မိသားစုမှာတကယ်ကိုစင်နာမြစ်တာထားပြီးပြောနေတာနားထောင်လို့ကောင်းလိုက်တာဗျာဘာလဲကျွန်တော်အဲ့လိုအပြော့ဆဲဆဲပြီးနှစ်ပါးကြိုးထိုးဖို့ကြိုးစားနေရကျွန်တော်ကကြာတော့နွားမဟုတ်ကြိုးထိုးမှမှာဆိုလို့ပြောနေရမင်းတို့မင်းတို့စင်နောင်ထပ်ပြီးမဆော့ကားပါနဲ့ကျေးဇူးပြုပြီးလည်းတို့တငယ်ချင်းရှင်မှာမင်းတို့အချက်ထပ်ပြီးမခွဲပါနဲ့ကွာဟုတ်တယ်မင်းငင်းချင်းတိတ်တိတ်မွမွေလေးငင်းလို့ရတယ်ทุกคนเนี่ยมาอ้าเล็ดแต่จาเนี่ยมิ้นด้วยมิ้นมีตาซูด้วยมิ้นโนอกุญีเป้เนี่ยดาวมิ้นไม่เมียนจีนเอาส่งลงได้ถ้าแม้ตุ๊สินน่ะมิ้นไม่ส่อก้าบาดิดีกุญีเนี่ยด้วยตาวนี่โหลตุ๊บาจะรู้เป้เนี่ยมั้ยหมอล่ะอะกุแล้วจีนดีเล่าจนเราเล่าอ่ะจนสันน่ะก็เลยเม้บ่าวล่ะเซ่มามิ้นอ่ะไอ้เล่ากูไม่เล่าจีนเนี่ยถูกจ้ะโหดดิอะล่ะซูลูชั่นมิ้นบัวเอาเปี่ยวนะพาโจโทเนี่ยโตไม่หอบมิ้นก็มาเลยเว้ยผิดเลยအများပြောနေရရတန်းကရန်တော့မင်းတို့အမှန်တရားတွေပြောနေမပြောနဲ့တော့ပြောရပါစေအာခင်ဗျာဗျာဟာခင်ဗျာအမေမင်းတို့အာဟာမင်းဟာအစ်မရှိရငါကိုပတ်တက်တာကိုမရိုင်းလိုက်တာဟာဟာဘာမှမရဲဒုက္ခပါပဲဟာကျိုးသွားပြီလားမသိဘူးအမေလေးဟိုတက်တာလာရင်အမေလေးဘလို့စကားမျိုးသုံးပြီးတောင်းမှန်မလဲမသိတော့ပါဘူးတမီးရဲ့တောင်းမှန်လို့လည်းမရတော့ပါဘူးအမေရဲ့ဒီတရားလေးသူကျမပေါ့အမတ်တရားပြီးခဲ့တဲ့တရားလို့ပဲကျမရင်နာနာနဲ့မှတ်ယူလိုက်ပါတော့မယ်သူရှင်တယ်ဟိုလေကျမရဲ့မေတ္တာတွေထည့်ပေးလို့မရမယ်တူတူတော့ကျမသူ့အပေါ်မှာထားခဲ့တဲ့မေတ္တာတွေကိုကျမရင်ထဲကထုတ်ပြလိုက်ရပါတော့မယ်အမေတို့ပေါ့လေကျမမရှက်တာဝန်ခံရရင်ကျမမိတို့အပေါ်မှာစေနာရည်မေတ္တာတွေထားခဲ့တယ်ဆိုတာကျမသူ့ချစ်ခင်မိလို့ပါအမေနားလဲပါလေတပည့်ဒေါ်လေးလည်းသိပါလေဒါမဲ့ဒေါ်လေးရဲ့ကျမတို့ဘလို့မှမမျော်လင့်တော့ပါမေတို့ကိုပြောရမှာအားလဲအားနာပါတယ်မေတို့ဒေါ်လီတို့အပေါ်မှာလေကျမဘက်ကပြီးခဲ့မိတာဂျုံခဲ့မိတဲ့ငွေသိန်း50နဲ့ဒေါ်လီလုံးလို့ပျောက်သွားတယ်ကျမရဲ့စိတ်လက်စုပ်ကိုပြန်ရဖို့အတွက်ကျမသက်ဆိုင်ရနေပဲအလုပ်ယူရတော့မယ်။သမီးရဲ့ဟိုသမီးဟိုအမေတို့အကျက်တွေ့အောင်မလုပ်ပါနဲ့သမီးရဲ့ဟိုအမေတောင်းမှမှာလေအဲ့ဒီသိန်း50လေးဘလို့လို့ချက်ချင်းပြန်ရမလဲသမီးရဲ့အမေကလေငွေလို့ပေးထားတာလေသမီး။ဒေါ်လေးရလေလေအဲ့ဒီလက်စုပ်ကပျောက်သွားပြီလေသိန်းအဲ့ရဘလို့လို့ယောနိုင်ပါလေ။အားရကျမမသိဘူး။သမီးရဲ့အမေတို့အစိမ့်ပြတ်မဖြစ်ပါနဲ့သမီးရဲ့ဟိုအမေတောင်းမှန်ပါလေဟိုသမီးကလေအမေတို့ပေါ်ထားတဲ့စေတနာမြတ်တာလေးအမေနားလဲပါတယ်ဟိုသားလေးကိုလည်းနားလဲအောင်အမေပြောလိုက်ပါမယ်ပြီးတော့သမီးကိုလည်းတောင်းမှန်ခံလိုက်ပါမယ်သမီးရဲ့နော်အမေတို့ခွင့်လို့ပါသမီးရဲ့အလောက်မလွယ်ဘူးထင်တယ်မင်းအမေစကားပြောမလွယ်ပါနဲ့ဂတိပေးလည်းမလွယ်ပါနဲ့အမေရဲ့အ
Ami kari lewa leh demi ye. Ami kari mesti gairu cene. Demi ami ulo cina lupa. Ami kari lewa leh demi ye. Li, biar tak biar apa. Tumilah dek ami lupa mam lalu siapa. Cuma li, tu orang payah ya mesui. Ayari alu le. Cuma sosong kaya balik. Payah mama demi ye. Payah mama. Ami kari lewa leh demi ye. Kau bayar saya apa? Miru tahu mana? Tahu. Tahu. Miru biar apa? Jangan aku miru biar nak cakap ni ada apa? Jangan aku tuh cium ni ada. Beli lama. Mereka apa le? Mesti utah. Amiru buah ngai, kita kaya ni biar apa? Tu petah yang tengah sini, Amiru lusa ni jalan le. Biro, tak ada le. Tapi ni ada le suciu, siapa lagi deh? Alau tu aja orang ni, kerja ni deh. Tama makan rosi, Amiru ni terang jawab aja. Jono, Amiru ngai apa? Jono, panong lukai ni jalan. Jono, cukai cangkai ni jalan. Jono, tay dukai ni jalan. Alu mabiah wanah taya, pelu yu cuiru sarabeh, papi ada naci dole taya. Madu, lagu milo kat eh hama paling lu korai, ni jauh tu lena tawi, ni balu mana? Di dalam tangji ni mana? Apa le taya? Tak terhadi si tua le bano ta, lu adu siu si ne piusu pinai bata ya, terhadi ulah tau mana no? Ta milo kedi mana ya? Ta alu milo kedi me solusi ne? Amai mui Yesus sedero, mema tari bapa dah eh, no tari no, tari bapa dah eh no. Jangan lah teh bapa. Amai lo buat alam kau bodoh. Jangan bawa sih kain ni jauh. Amai makan ya bau dah eh, amai lo makan apa macam lo wa. ไทยทางนั้นด้วยจ้ะเนาะมาดูลาลีมาดูนี่ตั้งยาสะดาบเองเนาะเดี๋ยววันนี้เรามาอย่างนี้มาดูสะพีดาบ้า มาดูซาพี่เดย์รู้ไหมตัวพ่อท้าอะไรป่ะฮะมาเราตู้ไม่เอามาดูตัวซาพี่พิการในใจมีดีอะไรอุซ่าเนี่ยอะไรเจ้ามาอยากทำเหมือนกันลักษณะเชิดกระดาบเขาล่ะมาอยากมาอยากเจ้าอ่ะมาอะไรลูกใส่หนุ่มชิวตัววารมาอยากเองมาพี่ว่าเนี่ยหรอไทยท้าเนี่ยอะไรตุ้งยันนามีอากงลูกอยากตัวอะไรไปงาเวนานี่แหละปู่ไปอเมีย ไทยท้าวจำมาเปล่าเลยหรอจนเราจำไม่ได้จำแม่บุเบล่ะจนเราจะไทยท้าวมาพิจารณาอะไรเราแต่ตาต้องจู้จู้ไปกูเลยมาอะไรเนี่ยลิเกอลูกปีนัยมามูลุลามันช่วยไทยท้าวมาพิจารณาเปล่าจนเราลูกไปบ้างไหมฮัลโหลดูป้ามามาซาติว ซาเจนเซ็งเลยไม่ใช่เปล่าแม่คือเราไปซาลาตุลูกไปแต่โซ่ไทยท้าวภาษาเช่นนั้นเปล่าเลยจนเราคุยต่อไปไหมมายาเอ๋มายาไทยท้าวมาจุดดูซาบุดูเหตุกู้ต้องไปเก็บอะไรแม่ทุกมายาเนี่ยไล่ต่ออะไรเนาะ
မင်းစားဖို့ဝယ်မလာဘူးလားဟုတ်ကျွန်တော်စားခဲ့ပြီပဲစားလို့ပါလားမင်းတနည်းနဲ့လုံးလို့တော့ဘလောက်ရလို့လဲ။အယူပါရော။ကဲပါ၊ယူလိုက်ပါပဲညမလေးသမားလေး။အဲ့လိုမကြိုက်ကျွန်တော်စောင့်နေ။ကျန်ပါဆို။ဟာ၊ဒါဆိုလည်းစောင့်ပြန်လာမျိုးရင်းစိတ်။ရှာရှိလိုက်တာဟဲ့။မင်းကဘာမှမပြောဘူး။ဟဲ့ပါပြန်လာပြီအမေတို့လေခုလည်းတားချီလာတော့မလို့ဘာဖြစ်လို့လဲမေခင်မောကလေတားပြီးအမေကိုစားပေးသွားတယ်ဘာစားလိုက်လဲဖတ်ကြည့်လိုက်ပါလားကိုခင်မောတို့ထင်တယ်လို့ဖြစ်လာခဲ့ပြီနော်ခင်မောကြောင့်ဘူးမှဒုက္ခမြောက်စေခြင်းမရှိခင်မောကိုဘဝကိုတည်ပါရဲ့ခင်မုံကိုနဲ့မထိတ်ထားဘူးဘောသူပါတယ်ခင်မုံကိုနဲ့အဝေးဆုံးနေရာကိုထွက်သွားပါလိမ့်ခင်မုံကိုလမ်းရှာပါလိမ့်ခင်ဒါဒါအမေတို့တော်ရဲ့လက်ချက်ပါလားဒါရဲ့အမေကိုကြိုက်တဲ့လောက်အပြစ်တင်ပါအမေတို့အကျက်အတွက်ကြောင့်ခင်မုံကိုကူညီတောင်းရတာပါသားရဲ့အမေတို့အခက်အခဲကိုသားသိတယ်လို့ခင်မုံလေးလည်းသိပါတယ်ဒူလေးမိဘစကားကိုနားထောင်တဲ့ကလေးရလေဘယ်တော့မှမစင်ရဘူးဒူလေးရဲ့တဲ့လားဒါဆိုရင်ခင်မုံကျွန်တော်ပေါ်တယ်မှာမရှိတော့ကောင်းပြီလေကျွန်တော်မေရုအတော်ဖြစ်စေခြင်းနဲ့တိုင်ဖြစ်ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ခေါင်းတော့ပြောပါဒါဟုတ်ထိတ်ထားလေးရှိကိုပြန်မပါတာလေ
Tahu lah dah. Mak bawa mata nale bila dah ni. Mak ini nama Bari Pini. Bari Piao Jin ni le sura. Pun Piao Lu Xiao tu. Siapa si dia bila dah? Kui mak dia. Muka tau dia, siapa pun Piao. เย็นเพื่อนไม่เห็นเปล่าขมิ้นเจ้าบาลุชิดาเลยไม่เห็นเนี่ยแค่จะกอดมีเนี่ยเลยจูบยังไม่มีกุ้งทุกมาดีอยู่เปล่าเจ้าไม่รักเป็นพี่ขมิ้นเจ้าบาลุชิดาเลยเจ้าเด็กเองเนาะบาลุไม่รังเกียจเต็มไปหมดจูบซะเลย ฉันเอาบาดคุ้มมาเป็นลูกแก่บุญน้าพี่ว่าจังหวะชิดตัวเสียงนั่นเด็ดบาลุเดินสุดโต๊ะแกเลยฉันเอาบาหามาเสียก่อนมาเอาบาลุเจ้าบาหูเจ้าพี่ว่า没嘛那好，哈，真那也嘛那，哎，现在拉表呢啊，看明白吗？嘛那不行，真那没呢啊，这边没有吃的，都要吃的着。 มาหน้าเลยสิเบี้ยกูมาวิไม่เอะชิกูยาบุลีเล่าไปแค่แค่ว่าสิตัวนี้มีอยู่ตรงไหนเจ้าชิบูจูซากันเลยไม่ดูใจตัวเบี้ยวไหนมาเลยทำไมดูเอะชิตัวรำสวกาวันเนี่ยที่ท้าชิตัวสวกาวันพ่อ ไทยท้าล่ะไม่มาตัดยาวแค่เช่นเดียปฏิปักษ์เดียวมีดึงท่าเสียจริงล่ะแอนทุกข์ใครเนี่ยไทยท้าจะเอาชิบไปเหรอมาเปล่าเช่นนี้ไม่เอาแล้วอ่ะเสียวเงียบได้เปล่าเสียมาเลย ไทยท้าล่ะน้องเพื่อนเก่งๆเนี่ยเมื่อเล่นเข็นอะไรเลี้ยเดียวเสือมันจะยังแข็งอ่ะอ้าวเจ้าจะไม่ว่ากับว่ามันแข็งกันรู้ใช่ไหมแต่ส่วนไม่ยังจีนอะไรกันโอ้โหจะกันจะกันเปล่าส่งน้าเราว่าโอ้ไอ้เจ้าจะยังไงจะน้องมาป้าจิ๋ว เจ้าได้ดูดมาหลอกเธอมาขนาดนั้นบาปเป็นเพียงอะไรเทิดท้าเพื่อสิ่งนั้นเพียงอะไรบาลุเลยสิบ่เจ้าว่าเงี้ยจะจิตตุมาเชียวเราไว้เทิดท้าจะนอนหลับทำไม ฉันเอาความมาตาอะไรเนี่ยพาลูกเลยสุดเอ๊ะแล้วจะไปไหมจะมาพาลูกไปจะนอนไม่ได้สุดปุ๊บ
见你注意你，记住第二段，抬头就能拉他吗？大把表嘞，抬头你那拉他没哈啦？没表来着大爷，表来着。明拉给啥孙女养？没拉给娃。不啊嘛，不大爷，我大爷打铁马的江巴比，我大打铁皮皮，没啊打铁没皮皮，没路不好改点别的打，我打打铁皮皮大爷。林妈，大路我明拉过，我把路马的。江南这边。哎哇，大爷，没啊生产西路了，没来呀了吧？太少了，打我去打呗。姐姐看那的好大姨妈上马不大爷。妈，好大姨妈上呗。阿拉说这要个路奥莱的有配件没？阿妈也得得路新了怎么样？阿姑罗毛脚奶米。好吧，好吧。没啊，大新说了，不露明老板没有真巴真巴的嘞。Mee ya sana apa? Amun itu mee, mee umi mana lor? Tapi ya le, oh tetap mata kahwin mengalah sama asalori. Cici cece, kanhan nana lom asal. Amun ya ti ni le, apa jambul le? Tanya apa dok? Amun ya cua biwa. Cua cua lah. Lepas ni apa mee? Amun itu orang tak gule. Mengalah boleh terkaya gu kanhan nana cici cece terdeh wawai gu. Lepas ni, amun itu ada lupa boh. Tetap mata kahwin mengalah sama asalori. Cuma cuma je napa mee? Tama, cuma malu tu. Apa yang lu tadi? Di lomba yang lapuan ni hujan bayi, cuma suami atau yang lain ni, cuma aku awak ada yang lain mula. Apa yang lu bawa lagi tadi ye? Kau ni sentan je macam tu le tu, sulur. เฮ้ยแต่ไม่เอ๋ตุลุ่มจะโดนเลยไม่รู้สิหนีได้ไหมโอ้แต่ไม่เนี่ยตาโอ้เต้นเด็ดเด็ดเด็ดเมื่อไหร่ก็พิเศษจีเลยแต่ไม่เอ๋อะมาแต่ไม่กงสีมาบ่ก็สวยมีตาจีนี่เนี่ยไม่สวยแต่ยังไงเนี่ยมันต้องยาวหน่อยเนี่ยกูอยากจะมาจับเรือลูกพี่กงสีมาเลยไม่เอ๋กูเชื่อกูขอพี่คนนี้ตุลุ่มพี่มาบ่ไม่ดีกว่าจะมาเนี่ยแม่ทุนเนี่ยเจ้ากูจะเอาชีวิตจ้าเราไหมเอ๋อะไปบุบบี้ยี่จีบาร์เลยจะมาเราเลยแต
ော်ကြိုက်တယ်ဒီပွဲရဘေးလူတွေအတွက်ပါအမေတို့အတွက်ပါဝမ်းသာစရာကောင်းစရာကောင်းတယ်ထိတ်ထားမှလည်းတုန်ခတ်ခဲ့လို့ရှိတယ်နောက်ပြီးကျွန်တော်လည်းမျက်နှာပါတိုက်ချင်အမေကရက်ဝတ်မှာသူကပြောရည်သားရဲ့ဖိတ်စာမှမဖိတ်ရသေးတာအမေရဲ့အကြောင်းမျိုးမျိုးဆိုတာရှိတတ်တာပဲလေအမေလိုက်ပြီးရှင်းပြလိုက်ပါလို့ရှင်းလာလို့ရှင်အမေတိတ်ခါကြောက်မှာပေါ့သမီးရယ်အဲ့ဒီပွဲကိုလုပ်လို့ရှင်ကျမဘက်ကတိတ်ခါကြောက်မှာပေါ့အမေထည့်ပြီးမစင်းစားတော့မျက်နာတွေမပြတ်ကြပါနဲ့မေတို့ရယ်ဘဝင်းကျင်ဆိုတာလေချီမုံခုနည်းကဲ့ရဲ့ခုနည်းရဲ့ပါဟုတ်တယ်ဟုတ်တယ်ဟိုတိတ်ခါပြောတာမှန်တယ်အမရဲ့ချီမုံခုနည်းရဲ့ကဲ့ရဲ့ခုနည်းအိမ်ထဲမှာလေခုနည်းရဲ့နေပြန်ထွက်လိုက်ဘာမှမပြောတော့မှာမဟုတ်ဘူးအဓိကကလေဟောဒီကမန်လေးနဲ့ထိတ်ထားတဲ့မင်္ဂလာဆောင်ဖို့အဓိကဟောဟုတ်တယ်တော့မှသမီးလေးပြောတဲ့အတိုင်းပါပဲကော်။ကဲပါအမေ။ကော်ဖီလေးသုံးဆောင်လိုက်ပါ။ဟုတ်ကဲ့။အမ။ရော့တာ
ပါတယ်အမပဲနေနေပါမော်လေးနေရငငယ်ကြီးကရီမန်းရဲ့ကြီးမားခဲ့ရမှန်းလိုက်လေအမြင့်မာဒီမာလေးရဲ့မင်္ဂလာဆောင်ကိုရအခုလိုပါချီပါချက်နဲ့ပြီးသွားလိမ့်မယ်လို့ငါထင်လို့ထင်မထားဘူးခါဒီကကိုတမိုင်းကိုရီကိုကျမကိုဖန်ကြီးရမယ်ကိုရဲ့အခုချိန်မှာလည်းဒါရင်မပြောပါနဲ့နော်没那么难出了လို့ရပါ့မင်းဘသူကမှမဖိတ်ချင်လို့ခုတ်အိမ်မှာကိုပဲအချင်းချုံကြီးလောက်တာငငယ်လေးတွေကရွှေလို့ခုလာတာအခုငါငန်းကြီးမလေးကိုမင်းရဲ့ကိုထည့်ပြရအောင်ငါလေးဒီအိမ်မှာနေနိုင်တာမဟုတ်ဘူးငါမင်းကိုစားစားအရာရာစိတ်ချခြင်းနဲ့ကျွန်တော်လက်ထပ်ပြီးယူရတဲ့မိန်းမတက်ကျွန်တော်တာဝန်ချရမှာနားလေပါခဲ့ပါစားပစ်လေနောက်ဆုံးပါတယ်နော်ညစာရည်နေတယ်ပုံမှာကျမအမေကိုတွေ့ပါမှရှင်ကောင်းဝင်ပါလာနာညီလာတိုင်းကမှဆိုင်မှာထားပါတယ်ဟုတ်ကဲ့ကျွန်တော်ကအစင်ပြေတို့စားလိုက်ရပါတယ်ဒီမှာမှတော့ငါ့လိုလာတာပေါ့ဒါတော့ထားပြီးတာသိလားဒီမှာဒီတစ်ပြည့်ညီမတို့အိမ်မှာလည်းစားလို့ရအိမ်မှာလည်းစားလို့ရတယ်ကဲဒီကောင်ကလည်းကျွန်တော်ပြန်လာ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 ဒီတိုင်းပြန်လို့လည်းကောင်းမလားကောင်းတာမကောင်းတာထားမယ်မထားလေဘယ်ဧည့်သည်ကမှမဖိတ်ချင်ကိုမိသားစုလိုပဲအချင်းယုံပြီးအိမ်မှာလုပ်လိုက်တာဒါမောင်ရှက်ခွက်ထဲကလိုရည်လေကွာမောင်မောင်ထားလက်ထပ်ထားလေမောင်ကြောက်တယ်ပဲထားပေါင်းနိုင်မယ်မောင်ရှက်ခွက်ထဲကလူတွေကိုထားလိုက်ပြီးမပေါင်းနိုင်ဘူးမောင်ဒါမင်းပြောင်းလဲသွားတယ်အမောင်ပေါ်မှာချစ်တဲ့ချစ်တဲ့ဘယ်တော့မှမပြောင်းနဲ့။မောင်စိတ်လျှော့လိုက်ပါမောင်ရဲ့။ဒါရုံမင်လာပွဲမှာလေအဲ့လိုမျိုးစိတ်နှောင့်ရှင်မဖြစ်ချင်။အပေါ်မှာဒါရုံမိပါရည်လည်းရှိတယ်။နော်မ။ဒါပါမောင်လေလူကြီးတွေသွားပြီးကြောလိုက်ရအောင်နော်။ဒါပါစို့တော်တင်သိန်းကြီးရောက်ပြီရက်ခွက်ထဲမှာတော့မင်္ဂလာဆောင်ချီချီကျယ်ကျယ်လုပ်မယ်လေဘာလေးနဲ့တိလာဟိုလဲရောက်လဲရောက်သွားလက်ဖြစ်နေမှတော့နိုင်နိုင်တော့ငါတို့ရက်ခွက်မှာဆိုလို့ရှိရင်လေရေခဲမုံလေးတောင်ပါလိုက်သေးတယ်ဟဲ့ဟဲ့ဟိုမန်ထူးရဲ့အမေနဲ့အတော်ကလေအထေးမကြီးမျက်နှာမော်တော့မကြည့်ရဘူးလေဟဲ့အဲ့တထေးမကြီးကလေအစတော့သဘောကောင်းတယ်လို့ဘာလို့လို့နဲ့အခုတော့အစင်တန်းခွက်ရဲ့သဘောလားဟဲ့သူ့သားကိုလူချင်းတော့လေဟဲ့မရခင်တော့ဖျားလို့လေးထိတ်ဖို့တင်တာပေါ့
အခုတော့လေလေဖြာလို့ခင်းပြီးအနည်းခံနေရတာပေါ့ကြီးအေးသူတို့ကလေငွေဖူးတာတွေဝတ်ခိုင်းမစားဘူးတာတွေစားခိုင်းနေဆိုတော့လေသူတို့တော့တသက်လုံးတစ်ထည့်လို့နေနေရပြီလို့ထင်နေကြတာဟဲ့ခုတော့လေမှန်ကြံတဲ့နှမ်းတော့မကြိုက်ဘူးဖြစ်နေရပေါ့ဟဲ့စိတ်နှခက်ရောင်နဲ့ပားပြောင်ခြင်းနဲ့မိသားစုတော့လေဘာတွေစက်ဖြစ်မလဲဆိုပိတ်ကားအောင်မှဆက်ပြီးရှူစားကြတာပေါ့ရှိစရာမလိုပါဘူးကြီးအခုလေအထင်ရှားကြီးတွေ့နေရပြီပဲဟဲ့ဘာလို့ဒီမင်းလာနေလဲကွာဒေါက်တာသိန်းဘယ်တော့သားနဲ့ချွေးပါစီသွားမလို့အေးမလေတထည့်ခွန်မှဖြစ်နေပြီပဲဥစားကားလေးအကျိုးလှုပ်ခိုင်းလိုက်ပါလားသူတို့ကမအားပါဘူးအေးကို့အတွက်အလုပ်ပုံနေပါမယ်ကောင်းတာမဖော်နိုင်တာတော့လေးရတော့မလျှော့ကောင်းမှုမပြောလို့မှားသွားတယ်ဗျဟဲ့ငေါ့သိချကြည်သားမန်ထုတ်ရမယ်လေကဲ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 ငါမောတာလေတကားဖွဲ့ထဲထဲမှာထိုင်ဆောင်နေပြီကျွန်တော်မဖွင့်ပေးရလို့ပါလူဘောက်ွားလိုက်တာနော်ငါသားကိုပြောပြီးတော့နေတော့အလုပ်ထုတ်ပြမယ်ဘယ်အောင်သူတို့ကပဲချိန်ပြလာမှာလဲမိုးချုံမှပြန်လာမယ်လို့ကျွန်တော်မှားသွားတယ်နင်တို့ထမင်းဝါအောင်စားထားနေကြမောင်အိမ်ထဲဝင်ဝင်မပေးဘူးဟာလားဟုတ်တယ်ထိတ်ထားဘလို့မှမဝင်ရဘူးမှားထားတယ်တဲ့အမကလည်းပားရိုက်ပြီးဝင်သွားလိုက်ပါလားအမရဲ့အဲ့လိုလုံးလုံးမရပါမလဲဟဲ့ထိတ်ထားကအရင်တော့မှမဟုတ်တာသူလိုချင်တဲ့ငါသားကိုယူသွားပြီးပြီဆိုတော့ငါလို့ခါရကြရမလိုဘူးလို့သူ့ရင်ထဲမှာမှတ်ထားမှာပေါ့ဟဲ့ဒါနဲ့သမီးအမေကိုထောက်ပံ့ကြအောင်ကြားတဲ့အတိုင်းပဲအချိန်လေးရမကောင်းဘူးတဲ့ဘူးမနေထုတ်ခါတော့ဘယ်တော့ယူခိုင်းမှာရှူမယ်လို့တော့ခဏခဏပြောတာပဲဟိုခဏလောက်စောင့်အောင်ねဟဲ့စောင့်နေနဲ့ဖမ်းလိုက်ပေါ့ဟဲ့ဘယ်လိုဖမ်းရမှာလဲဟိုငါထုတ်ထလိုက်ရနေမင်းရှိမှာငါဘယ်လိုပြောမလဲလက်ငါတင်ပေးမယ်လာခဲ့နည်းများလားငါတုံးပါလာခဲ့တိုင်းအမေကိုအရင်ကြီးထုတ်ပေးပါအမေဈေးပြန်ရောက်တော့မယ်မလုပ်ပါနဲ့အမေအမေနားလာလဲကြာပြီပဲဥစ္စာအလုပ်ပြန်လို့အမေလဲသွားမှာပေါ့တာရတယ်တော့အမေပေးပါလေဖလီမလိုက်တာတားရဲ့အမေတွေအမေသားတွေတမီးတွေပဲအားကိုးရတော့ပါပဲကျမတို့ပြည်လေးပြန်တွေ့မှာပါနော်အခုတော့ကလေးပြောတဲ့ကိစ္စအရင်ဖြစ်တယ်ကွာမတို့ရင်းရတဲ့ပုံပြီးတော့အလုပ်ပို့လုပ်ပါတယ်ဒီဘာရင်ဝင်ထဲမှာရှိနေရမယ့်အယူအဆများ
တဲ့ဒါတော့မသိဘူးပန်းဝန်းချရဝိုင်းကိုတော့ပြီးတော့အဲ့ခံတော့တော့ပါဟုတ်ဘူးလေဆရာသိဘူးကအဲ့ဝမကြည့်ဘူးဆိုပြီးတော့ဖြစ်တယ်အဲ့လိုမျိုးလုံမျိုးလုံးစင်နေတယ်မှာသိဘူးပါသိဘူးကိုစဉ်းစားဘူးနေလိုက်ကဟမ်လက်ပါဦးကိုရောက်ကြောက်တယ်ကိုရောက်ချစ်လို့ခေါ်တော့ဆိုဘာကြောက်ကြလဲကျေဦးသူသူကြောက်တယ်အဲ့လိုကြောက်ရင်ကြောက်ရင်ချက်လာမတူစားပါနဲ့။မောင်မင်းနဲ့တော့ဖိုက်တာတော့စောင့်နေတာ။မောင်မင်းနဲ့တော့မောင်။ကျမကဘာလို့အသိမပေးပဲနဲ့မောင်ကအဲ့လိုဖိတ်ရတာ။မောင်တို့ကုံရင်းနှစ်ပတ်လဲပွဲလေးခွာ။အဲ့မောင်မင်းနဲ့တော့ရှိသေးချင်တော့ဖိတ်တာ။မောင်ရဲ့ကျမကလည်းနည်းနည်းပါးပါးတိုင်နေမအောင်လား။ဒီလိုပွဲမျိုးကသူတို့မဖိတ်သင့်ပါဘူး။ဘာဖြစ်လို့မောင်ကလေဒုနေရတော်နေရတော်လေးမောင်ရာမှာဒီလိုပွဲတော့ကိုကျမမနေလေးချင်းပြီးခဲ့ရတာသူတို့လိုအတွေ့အကြုံရှိရတဲ့မျိုးဒီလိုပွဲမျိုးခေါ်သွားလို့ဖြစ်ပါ့မလားကိုရှက်ကိုခွင်းနေတယ်ဖြစ်နေတာဒါပြောချင်တာကမောင်အမေတော်ရဒီလိုပွဲမျိုးနဲ့မတန်ဘူးလို့ပြောချင်တာမောင်ကျမအဲ့လိုမျိုးမျိုးမမင်းနဲ့ကျမမပြောချင်မောင်စင်စာပြီးသိတယ်ဒါမောင်တို့မိသားစုတတ်တတ်မှန်နှိတ်ချလိုက်ထားစိတ်ကိုပြေးလိုက်အဲ့လိုတည်ကြလို့ပဲမောင်အမေတို့တမင်ဖိတ်လိုက်တာဒီမှာခဏကြောက်မိသားစုပေါ်ကောင်းခဲ့တာကြီးကောင်းတော့ပါတယ်ကြောက်ရှာဖို့တော့တောင်းလို့မျိုးခင်ဗျားရင်းနေနေခိုင်းနေမပြောပါနဲ့ခင်ဗျားပါသတိဆန်တာလေဗျာကြောက်မိသားစုကပတ်စံရှိမှန်တယ်ဒါမဲ့ရိုးသားတယ်ဗျာโจ้ตาบาดมามามาไม่ติดเลยอันตรายชิจม่าเปียวๆม่องมีทาซุตายไว้อ่ะม่องบันจักจม่าเสียฉุซ้าနေแกอ่ะจม่าวุ่นลายเล็บสุกูหน่าบาดเลยสุคณะพาตัวมีจม่าเปียไม่ไปตกตัวเลยสุเน็งหน่าแกด่าโจ้ตาล่ะฮะจม่าเสียฉีทาไอ้ประสาทเปียไม่ไปด่าเนี่ยโจ้ตาล่ะมาจม่าเหรอม่องฉิดแต่สิกจองด่าเนี่ยอารมณ์ไล่ล้อแกจม่าเน่น่ะขันแกကြလာလေသူရဲ့စိတ်ကိုသိလာလေကျမဘယ်လိုမှသူ့ဘာမှစိတ်နာရည်လည်းမထားနိုင်မြစ်တာရည်လည်းမထားနိုင်တော့ဘူးမမောက်လာရအောင်သိတဲ့နေဒါဆိုလို့ရှိရင်ခင်ဗျားပါကြုတ်လက်ထပ်ခဲ့ဟုတ်ကျမချက်နေတာဟုတ်အဲ့ဆိုလို့ရှိရင်ခင်ဗျားကျွန်တော်မိဘမစော်ကားနဲ့လေကစော်ကားမဟုတ်မောက်မိဘရေရိုးသားတယ်ဆိုလို့မရိုးသားတဲ့အကြောင်းကိုမောက်သိအောင်ပြောပြတယ်ခက်တော်တော့စက်မပြောနဲ့ရစက်ပြတ်ကြောက်တတ်ပါပြီးတော့မယ်မောက်ကျမလက်ပါဟာလားမောင်ဒီတစ်ခါကျမကိုထိလိုက်ရစော်ခိုင်းကျမတယောက်လည်းခံမှာမဟုတ်မောင်ရှင်သူလေးပါအစ်စ်ပါမောင်ရယ်ဟုတ်တယ်ကျမဒီစကားတွေကိုဒီမှာမပြောဘူးလို့ဆုံးဖြတ်ထားခဲ့တာကျမတို့ရဲ့ကုမ္ပဏီနှစ်ပတ်လည်နေမှာမိတ်ဆွေအပေါင်းအသင်းတွေရှိမင်္ဂလာယူပြီးပြောမယ်လို့ကျမဆုံးဖြတ်ထားခဲ့တာအ
ခုတော့ကျွန်မမအောင်ပြောပြလိုက်ရတယ်ဒါမင်းလည်းပြန်ရအောင်တားခေါ်တော့အမေတို့လာတာအမေတို့ကဒီလိုပွဲမျက်နှာတန်ဘူးလေဒီမှာကဲတားခေါ်တော့အမေလာတာပါမတန်ဘူးဆိုတဲ့စိတ်နာသွားပြီလို့ထားအထင်းနေတာစိတ်မနာတဲ့ဖြင့်ပူလုံးချက်သွားတဲ့ထားရဲ့ထားနားမလဲတော့မာဟောရှင်သွေးလေးဆိုတာတကယ်လားထားတောင်းလာတော့ရှိဟိုဝမ်းသာလိုက်တာထားရဲ့ဟိုဒါဆိုလို့ရှိရင်လေဟိုထားပင်မမတ်လို့ဘာမှမလုပ်နေတော့ဟိုအလေးပင်နဲ့မာနေရောမောင်းအကုန်လုံးလုပ်ပင်မဲ့တိလားဟုတ်ထားော်လေဘလို့ပဲစိတ်ဆိုစိတ်ဆိုမောင်းရင်တည်းလေထားစီမှာရှိနေပြီဆိုတာသိလိုက်ရတော့ဘလို့မှစိတ်မစိုးနိုင်တော့တာထားပြောလို့ဆိုမောင်းမင်းနဲ့အတော်ဟာထားပုံမတတော်မကောင်းခဲ့ရပဲအဲ့ကိစ္စအတွက်မောင်းတော်မှမထားရဲ့အားလုံးမေ့ပျောက်ပေးပါလို့မောင်နှံရောပျော်ပျော်ရွှင်ရွှင်နဲ့သူရှိဆက်ကြမလဲမကြခင်မှာမောင်တို့ရဲ့ရင်သေးလေးကမောင်တို့ဘွားတွေရောက်လာတော့မှဆိုမောင်တို့ရင်သေးလေးကိုအဲ့အနိုင်မကူဆက်စေချင်ဘူးဒါမှလဲပါတယ်မောင်ကဲထားထားစားဖို့အတွက်မောင်မနဲ့ဆိုင်အောင်ပြင်ပေးပြီမမျက်နှာတက်သွားတိုင်းဘေးအောင်ဆင်ခဲ့မောင်ဆောင်နေမှာဟုတ်ပြီလားအဲ့မင်းမိုက်တာမင်းမိုက်တာကျမကဘာမလဲဘယ်ရတတ်လို့ကျော်လို့ဆက်ဖြစ်နေနေရမှာလဲတဲ့ပြုတ်လက်ထပ်ပါလို့ပို့ကျမငါမင်းကိုယူရလောက်မင်းနဲ့ငါတန်လို့ကိုကြီးအဲ့လိုမပြောပါနဲ့ကိုကြီးရဲ့ဘယ်ဝရှင်းရှင်းပဲပြောမယ်ဒီလိုသင်မမယောက်ျားတကနဲ့တွဲသွားတွဲလာလုပ်နေတဲ့မိမတယောက်ငါလက်ထုတ်တယ်ပြီးအဲ့ဘက်ငါဘက်ပါလို့ပြောနေအာမီတယောက်လည်းဖြစ်ပြီလားအဲ့သင်မကမိမရဲ့အားလုံးတန်းစီလိုက်ငါနဲ့ပြောမှမလုပ်ဘူးငါကုံကုံပြောမယ်ပါ
မင်းကိုနဲ့လက်ထပ်လိုက်တဲ့ထိတ်ထားငါနဲ့လွတ်တယ်လို့မထင်အေးသူလည်းမင်းလိုပဲငါ့ကိုဖမ်းတာပဲကွာဒါပေမဲ့သူကိစ္စကိုမင်းဘူးရှင်းလိုက်တယ်ဒါကမင်းကိစ္စကိုတခြားတယောက်နဲ့ရှင်းလို့ရှာတယ်ငါတော့မင်းဖမ်းမခံနိုင်ဘူးကွာမင်းသွားတော့မသွားဘူးကိုကြီးမကွိနာဘယ်မှထွက်မသွားဘူးမကွိကိုရအောင်ယူမှာမသွားလည်းမင်းနေခဲ့ကွာနေခဲ့နော်ဒါငါအိမ်မဟုတ်ဘူးကွာအဲ့မင်းနေရင်နေခဲ့ငါတော့သွားပြီကွိရပြီမဟဲ့ဘာဖြစ်တော့မို့နာလဲညလဲတော်လေးပြရကြတယ်တဲဘူးစိတ်မတော်ဘူးနေကအခုတဲဘူးမကကိုတော့ရှိနေပြီတော်လေးရဲ့အော်တဲဘူးကလည်းငါအဲ့လိုဖြစ်ချင်လို့မတောက်ခိုင်းတာလေအယူခိုင်းလိုက်ပေါ့သူကမယူတဲ့တဲဘူးလည်းထွက်မကန်တော့တက်တော့တက်ပါတယ်တော်လေးရဲ့ဟဲ့ဘာဖြစ်နေကြတာဖိုက်ကြီးနေပြီအော်ယူခိုင်းလိုက်ပေါ့ကြီးညလဲရှောင်နေတယ်တဲ့မယူဘူးတဲ့ဟဲ့ဆိုဘလို့လုံးမလဲရှင်မသူပြောရဲ့စကားတဲ့ဘွန်းတဲ့ဒီကအိမ်ဘက်ကားဘက်ပါလို့ပြောနေငါမေးတယောက်လည်းဖြစ်ဘူးလားမဟုတ်ဘူးကွာအဲ့ရှင်မကမိမရဲ့အားလုံးတန်းစီလိုက်ငါလည်းတယောက်မှမလွတ်ဘူးကွာငါကုံကုံပြောမယ်ကွာမင်းကုံနဲ့လက်ထပ်လိုက်တဲ့ထိတ်ထားငါလည်းလွတ်တယ်လို့မင်းထင်လားအဲ့သူလည်းမင်းလိုပဲငါ့ကိုဖမ်းလာတယ်ကွာဒီကမှသူကိစ္စကိုမင်းကုံနဲ့ရှင်းလိုက်ပြေအဲ့တင်ကတော့နေကိုမကြားစင်နေတာတို့ခေါ်လဲဘလို့လုံးကြမလဲအမလို့လုံးကြမလဲဘလို့လုံးကြအောင်အဲ့ကိစ္စကိုဘလို့လုံးကြမလဲကပြောအောင်အမဖြတ်ချလိုက်ပေါ့အမရေနော်ဖြတ်ချဖို့ပတ်စံဗမာလို့အမရေစိတ်လဲဆိုရှိရလေအဲ့ဒါသွားရမှာပေါ့အမရေအမဘာစိတ်မဝင်နော်ဒေါ်လေးစိတ်လဲဆိုသွားရမယ်ဒါအဲ့ကိစ္စရှင်းပြမယ်တိလားနော်ကြားလားသမီးလေးသမီးလေးစေးရမလို့ပါပါပါတော့မယ်အမတော့မယ်လားဟာဟာလက်စောက်ကအတူကြီးပါလားဟမ်ရှင်းပါစကားပြောလေအဖိနေရကန်တယ်လေဘာတူလဲစကားပြောကြည့်ပြောပါရော့ခမားတို့ပစ္စည်းကိုခမားတို့ပြန်ယူသွားနော်ရဲစခန်းကိုဖုံးဆက်လိုက်ရင်ခမားတို့ဒုက္ခရောက်ပါလိမ့်မယ်ရှင်းပါစကားပြောတာလေလူပုံလေးကြည့်တော့မယ်ရွှေတစ်စက်မှမရှိဘူးဒါလားသိနေရတယ်ကဲဖရိုဘဇပ်ပိပြီးတံပြန်တော့မပြန်ရင်ရဲစခန်းကိုချုပ်ဖုံးဆက်လိုက်ရမှာဟဲ့ဘယ်ရောက်တော့လမ်းမသိဘယ်ရောက်ခိုးလမ်းမသိလူကိုလာပြီးအချင်းဖမ်းတယ်ကောင်းမငါတို့တွေကသိန်း200တန်းဆိုပြီးတော့လိန်သွားတာတိလားအမကျမတို့ကတော့ဒီရန်သူမျိုး၅ပါးရန်ကာကွယ်ပြီးတော့ထိမ့်သိမ့်ထားတာငါတို့သက်သက်လူလဲချသွားတယ်ဟုတ်ပါရဲ့ငါတို့ကလေကရုံးပေါ်ထိတ်ခွက်ခံရတာပဲမလေဘလို့တဲပြူမှာကိုဝင်သုံးလားအောင်ရှိနေပြီ။ဒါဆိုနေယူမဖြစ်တော့မှာပေါ့။ဟာနေရလေ။လူတကာနဲ့ပလူးနေစားတော့ဆန်အဆိုးတော့။ငါနဲ့ယူတန်လို့လား။ဟမ်။အတူငါအလုံးကာွယ်ပေးပြီးတာဟာ။သူငါ့ကိုလူချင်းလို့ထောင်ချောက်စီပြီးဖမ်းလာ။အဲ့ငါခံရမှာ။ဒီမှာအခုချိန်မှနေဒါမျိုးရေပြောနေလို့ဟာမသိမ့်တော်တော့ဘူးလေ။မဖြစ်နိုင်တော့ဘူး။ငါငါယောက်ျားရဲ့ညီမနေဆိုင်မှာငါကိုယ်တိုင်အလုပ်သွင်းပေးထားတာလေငါတာဝန်ယူပါတယ်လို့ပြောထားတာအခုလိုမျိုးဖြစ်တယ်ဆိုတော့နေနာသူ့ကိုလက်မထပ်ဘူးဆိုလို့ရှိရင်ငါယောက်ျားနဲ့ငါနဲ့ပြစ်တာတက်ကုန်မှာပေါ့ဟာဟဲ့နှမချင်းစာနာတဲ့နေနဲ့နေသူ့ကိုလူလိုက်ပါနော်နော်လို့ငါမြူနိုင်ဦးဟာနေငါ့ကိုတရားလာချမင်းနဲ့အေငါအခုလာသူ့ကိုယူဖို့လာတာမဟုတ်ဘူးအဲ့ကလေးကိုဖျက်ချဖို့နေကိုလာတိုက်မင်းတာဖယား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 မလုရပါဘူးဟဲ့မလုရပါဘူးเนี่ยตลอดโกจิ้นสาเตียไม่ရှိတာပဲငါမှာတော့โกจิ้นสาစိတ်ရှိတယ်ငါဘိုက်ထဲမှာလဲကိုဝင်းနေနေอ่ะตลอดเลยโกจิ้นสาเตียไม่ရှိတာပဲဟာဆိုလဲဘာလို့သူများသားသူမျိုးเนี่ยလှုပ်လုံနေသိလဲဟမ်ဟာအဲ့နင်ကလာမမင်းနေဟာနင်းလဲငါ့အကြောင်းသိရတာနဲ့ဟာငါယောက်ျားဟာအယောက်ျားဆိုတာခွင့်ရေးပေးလာဘယ်သူမှလက်မရှောင်နော်ဒါပေမဲ့ငါမိန်းမတိုင်းတော့မလုပ်ပါဘူးအေးတဲပြူနေရမှာနင်းသားဆိုတော့ငါယူပြီးသားငါမှသူ့ကိုချစ်တာနေစကားပြမမတ်ရိုင်းနဲ့နော်နေစကားကိုနေစင်ကျင်ပြီးပြောလိုက်ပါငါ့မှာယောက်ျားလည်းရှိရဲ့ပြီးတော့ငါ့မှာကိုဝင်းကြီးနဲ့ဟိုအဲ့ကိုဝင်းကြီးကအချိန်တန်မွေးမှာပဲဝင်းပြီးငါ့စီလာခဲ့ပါရှိုင်းလိုက်တာဟဲ့
နေဒုသနာတော့ဆိုတာဟိုနင်းနားလေရလားနင်းဘာလိုက်ပြောနေရလဲဟမ်နေ့ယောက်ကြောင့်တိတ်ဆောင်းတင်ပြီပါလားနင်းတို့အိမ်တော်ရေးဥချိန်နဲ့စင်မပြေဘူးဆိုတာတူတယ်ဒီကတည်းကငါနဲ့တကယ်ချစ်တာငါတို့မယူနိုင်ဘူးကွာငါနဲ့ဝယ်ယူပါအခုသူလည်းဖြစ်တာအနင်းကြောင့်ဘာမှမဆိုင်နိုင်ငါမပြောနဲ့နင်းဆမ်းမလို့ပြောနေနင်းလည်းလို့ပြောနေနော်နောက်ရှက်ပြပါဟဲ့နင်းသွားတော့ရောက်ထွက်တဲ့စိန်နေငါရောင်းဒါရတဲ့မြတ်တွေပဲငါမညံ့ပါဘူးလို့မောင်ကတမစကားတခွန်းတော့လဲစားကြည့်လိုက်တာပေါ့လေမောင်မညံ့ချင်တော့မောင်ကမတော်တယ်လို့မောင်ကထင်နေရမှာဒီမောင်ပါဒီပညာတွေကိုကျမမောင်သိနေခဲ့တာလေဘာပဲပြောမောင်ကကျမရဲ့သဖြင့်ပါဒီငွေတွေကျမဘာလို့အောင်မလဲတင်းဝဲရေယူပြီးတော့ကျမရဲ့အရှုံကျမထိုင်ကြည့်နေရမှာဟုတ်လားမင်းကမင်းမာနာတော့အထိမခံဘူးပဲမောင်သိပါတယ်ငါလည်းမင်းသိအောင်ပြောပြထားတယ်ဟုတ်မယ်မင်းသင်ပေးတဲ့ဒီပညာနဲ့ငါတသက်လုံးလုံးမစားဘူးနားလေလားမောင်ဘာကြီးလဲကွာမောင်စိတ်ကလည်းတစ်နှစ်တစ်မျိုးပြောင်းနေတော့ပါပဲအရှုကိုလင်းလို့ရတယ်လို့ပဲမောင်အဲ့လိုရင်မဖြစ်နဲ့ကွာကျမရဲ့ရင်သွေးလေးမှာလေမောင်ရဲ့အဲ့စိတ်တွေပါမှာကျမအရန်ချောက်တယ်ကွာမင်းကစိတ်ပူတတ်တာမောင်ဘယ်တော့မလို့လဲမောင်ရှိမှလူရုံးနဲ့ဘာဖြစ်နေကြလဲ။ဟဲ့ကွာ။ဘာဖြစ်။တိုးတိုင်းဆိုင်။ဟဲ။တိုးတိုင်းဆိုင်တော့မရှိရော။ဘာဖြစ်လဲ။ဘာဖြစ်လို့လဲ။ဒုစရကြပြီးသေဝါပြီ။ဘာလဲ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 ။ပါလို့
မိမရအားလုံးတန်းစီလိုက်ငါလည်းပြောင်းမလို့အကုံကုံပြောမယ်ကွာမင်းကိုနဲ့လက်ထက်လိုက်တဲ့ထိတ်ထားငါလည်းလွတ်တယ်လို့မင်းထင်ဒီသူလေးမင်းလိုပဲငါ့ကိုဖမ်းတာပဲကွာဒါပေမဲ့သူကိစ္စကိုမင်းကိုရှင်းလိုက်ကဲမင်းဘာပြောမယ်မင်းတို့နှစ်ယောက်ပေါင်းပြီငါ့ကိုနမရှုပ်ပိတ်သက်ခင်းတာလေမင်းပြောငါချင်းတော့ပါသူမင်းတော့အကြပတ်တဲ့မိမပဲမင်းကငါဘွားတယ်ဟုတ်ဘူးငါညီမလည်းတဲပြီတဲပြူတဲပြူတဲပြီလာမပြောနဲ့မင်းကဘာမှမဆိုင်ဘူးဘာမှဒါမပြောနဲ့မဟုတ်ဘူးမဟုတ်ကျွန်မရှင်းပြတော့နားတော့မအောင်ပါပဲမဟုတ်ရပါဘူးပါပဲမဟုတ်ဘူးမဟုတ်ဘူးဒီကောင်ဝဲရလေပေါင်းနေရတဲ့ကောင်ဝဲပါသူပြောရင်လုံးဝမဟုတ်ဘူးမဘာမှရှင်းပါနဲ့နော်ဘာမှရှင်းပါနဲ့မင်းပါလာရှင်းလေဒီမှာဒီမှာတတ်သိရှိတယ်ပြီးတော့မင်းတို့နောက်ဖြစ်ပြက်နေရအောင်လေငါမျက်လုံးနဲ့မြင်ပြီးသားဘယ်နဲ့ကွာဘိုက်ရက်ကလေးကအာမနာဖြစ်ကျင်နိုင်ပြစ်နေလိုက်ရငါနွားမဟုတ်ဘူးမင်းပြောခဲ့ပြီနွားမျိုးမဟုတ်ငါသမားချင်းမချိုးနဲ့မင်းနဲ့ကမပေါက်နိုင်ဘူးကွာခဏလေးမောင်းပါဦးမောင်းပြောရင်ဒီကောင်မဟုတ်ဘူးကျမတောင်းပါမယ်爸爸爹爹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 爹ဘောကြလုံးကပြန်လာပြီ။ဘာလဲပါစံ拿了吧，阿姨。俺们差不多表给你了，对。
妈妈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 妈